ပခုတ်ဟူမြို့မှာမျက်စိနဲ့ပတ်သက်တဲ့ယောဂတွေကိုခမဲ့ကုသပေးမယ်တိရကုစက္ခုဒါနဆေးရုံဖွင့်လိုက်ပါတယ်ဦးမြင့်နိုင်ကသတင်းပေးပို့ထားပါတယ်ရှင်တိရကုဆရာတော်ဒေါက်တာရှင်ညာနေတရမာတီဦးဆောင်ပြီးပခုတ်ကူမြို့မှာမျက်စိဆေးရုံကြီးတစ်ခုကိုအခုမေလ25ရက်နေ့ကဖွင့်လှစ်လိုက်ပါတယ်ဒီတိရကုမျက်စိဆေးရုံကြီးမှာလူမျိုးဘာသာမျိုးလာရောက်ကုသကြတဲ့လူတွေအားလုံးကိုအခမဲ့ကုသပေးမှာဖြစ်ပြီးလက်ရှိမှာတော့စဖွင့်ဖွင့်ခြင်း3ရက်လောက်မှာမျက်စိဝေဒနာရှင်300ကျော်လောက်ကိုနေ့စဉ်ကုသပေးနေပါတယ်လူနာလာသမျှလူနာကိုတနေ့ကိုကုနိုင်ရင်ကုနိုင်သလောက်ပေါ့300ကျော်400လောက်ပထမဦးဆုံးနေ့မှာဆိုရင်380 380လောက်ထိရောက်သွားပါတယ်ဒုတိယနေ့မှာ800ကျော်လောက်ထိရောက်သွားပါတယ်ဆရာတော်ကြီးရဲ့မိန့်မှချက်ကတော့လာသမျှလူနာကိုအကုန်လုံးကုပေးပါမယ်လို့ဆရာတော်ကြီးကမိန့်ကြားထားပါတယ်အခုမျက်စိဝေနာတွေခွဲဖို့လိုအပ်တဲ့လူနာတွေဆိုလဲခွဲပြီးတော့အစစရရပေါ့အကုန်လုံးပဲဈေးငိမ့်မဲ့အကုန်လုံးခွဲပေးထားပါတယ်တိရကုစက္ကုဒါနဆေးရုံကြီးကိုရေရှည်အောင်မြင်တည်တတ်နိုင်ဖို့လူတို့ရဲ့အားပေးကူညီမှုဝိုင်းဝန်းစောင့်ရှောက်မှုလည်းလိုအပ်တယ်လို့ဆေးရုံနာယကဆရာတော်ကပြောပါတယ်တိရကုဆရာတော်ဗျာစီမံဆောင်ရွက်မှုနဲ့ဟောဝါဒနဲ့ဆောင်ရွက်ကြတော့ယနေ့အချိန်ခါမှာဘာပဲပြောအောင်မြင်ပြီလို့ပြောလို့ရဒါပဲလို့တကယ်အောင်မြင်အောင်တော့ဆက်လုပ်ကြဒီပေါ်မှာပြီးဆိုပြီးတော့ကော်မတီအရနောက်ဆုံးလူမဲ့လူပါလည်းနောက်ဆုံးဆိုရင်တော့အာရောဂျလက်အပြည့်အဝရနိုင်မှာမဟုတ်ဘူးပခုတ်ကူမျိုးတီတကူစက္ကူဒါနဆေးရုံကြီးကို3,800ကျော်ကုန်ကြခံတိဆောက်ခဲ့ပြီးဒီဆေးရုံကြီးကမြန်မာနိုင်ငံမှာ32ခုမြောက်တီတကူဆေးရုံဖြစ်ပါတယ်ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ